Bacon days. Pretty much all of my lava, wily days can be your manchusuare, dinema solution, no, wily days yet. Game of potent is your bacon days bono. Dinny, don't make a gliaro. The good dinosaur, so re, Yoshin Sakaria, dinosaur character, lady, ne, do you, game of glio, a lassing your, seguin, your lassing on my bono. Aro, wily a good cake panira, or chiffon cake, chocolate cake, talio, cream net, blueberry filling net, don't tell you, look about it.ဒီနေ့ကိတ်လေးကိုလုပ်ဖို့တော့အရင်လေးရင်ခုံပါတယ်ဘာလို့လဲဆိုတော့ဒီဇက်ကောင်လေးတွေနဲ့ live ဖတ်တဲ့ကိတ်မုံလေးကိုဘယ်လိုပုံစံလုပ်ရမလဲဆိုတာကိုယ်တိုင်လည်းစိတ်ကူးရင်ထားပြီးတော့မှဒီကိတ်လေးကိုပုံဖော်နေရတာဆိုတော့ပြောဖို့လည်းကောင်းပါတယ်အဲ့တော့ကိတ်သားလေးတွေကိုအပေါ်ရန်လေးတွေညှိပြီးပြီဆိုလို့ရှိရင်တော့အဲဒီဇိုင်းလေးကိုစပြီးတော့ဖော်ပါမယ်ကိတ်လုပ်တဲ့နေရာမှာဖိတ်ချက်လေးကလည်းအရန်ကိုသုံးဝင်ပါတယ်ကိတ်သားညှိတဲ့အခါမှာလည်းညှိပြီးတော့အရန်ကိုအစစ်ပြေလို့ပါဒီသားလေးညှိပြီးပြီဆိုရင်တော့တန်ရှင်းလေးလည်းလုပ်ပြရမယ်ပေါ့နော်ကိတ်ရဲ့ box လေးဒီနားလေးတွေကိုဒီကိတ်မုတ်လောက်ရတာစိတ်လဲငြိမ်နေပြီးလို့ရှိရင်ကိုယ့်ရဲ့တွေးခေါ်လေးနဲ့အဲကိတ်မုတ်လေးကိုစဉ်းစားပြီးတော့မှလောက်ရတာဆိုတော့အဲပြောစရာလည်းအရင်ကောင်းလို့စိတ်ဝင်စားဖို့လည်းကောင်းပါရဲ့အခုကိတ်မုတ်မှာမျက်ခင်းပြင်လေးတွေလည်းလုပ်မယ်ဆိုတော့အောက်မှာတော့မျက်ခင်းပြင်မှာအကောင်လေးလည်းတင်အောင်မှာဆိုတော့လीအဲ့တော့ခရင်လေးတွေကိုဘီးနားမှာပတ်ပြီးပြီဆိုလို့ရှိရင်နားလေးကိုပြန်ပြီးတော့မှညှိအောင်ညှိပါမယ်ပြီးရင်တော့အဲဒါကိတ်မုတ်ကိုဖူကလာပြားလေးနဲ့ပေါ့နော်ခရစ်စတယ်အရည်လေးကို GI လေးအနေနဲ့စပြီးတော့မှပုံဖော်ပါမယ်ဒီအရည်လေးကလည်းအနံ့လေးမှွေးပြီးတော့မှဒါစားလို့ရတယ်ပေါ့နော်ဆိုတော့အနံ့လေးကလည်းမှွေးပြီးတော့မှချစ်စရာလေးလည်းကောင်းတယ်ကိတ်ဒက်ကိုရေးရှင်းလုပ်တဲ့နေရာမှာလည်းအရန်ကိုသုံးဝင်ပါတယ်အဲ့တော့ wine တို့ GI လေးကိုစပြီးတော့ပုံခေါ်ပါပြီ။ပြီးရင်တော့ GI လေးနားမှာပင်လေးတွေစပြီးတော့ပေါက်မယ်ပေါ့နော်။အဲ့တော့အုံးပင်လေးတွေစပြီးတော့မှကိတ်မုတ်ပုံမှန်တင်ပါမယ်။ဒီအုံးပင်လေးတွေကတော့စားလို့မရပါဘူးနော်။အဲကိတ် decoration လုပ်တဲ့နေရာမှာပဲအသုံးပြုရဆိုတော့ plastic လေးတွေနဲ့ဆိုတော့အဲကိတ်မုတ်ခွဲပြီးလို့ရှိရင်တော့ဒီဟာလေးတွေကိုအလှတင်ထားလို့ရပါတယ်။ပြီးရင်တော့ dinosaur လေးတစ်ကောင်စတင်ပါမယ်။ဒီရုပ်လေးတွေကတော့ကိတ်မုတ်ခွဲပြီးလို့ရှိရင်တော့ကစားလို့ရပါတယ်။တတမီမီလေးတွေပေါ့နော်။အဲ့တော့ the good dinosaur ရဲ့ character ကောင်လေးကလေးလေးကိုတင်မယ်။ပြီးလို့ရှိရင်တော့တကောင်ချင်းတင်သွားမယ်ပေါ့နော်။ဒီ dinosaur ကောင်လေးတွေလည်းစားလို့မရပါဘူးနော်။ဒါပေမဲ့ဆော့လို့တော့ရပါတယ်။ဒီဇက်ကားလေးကိုမကြည့်ရသေးဘူးဆိုလို့ရှိရင်လည်းကြည့်ဖို့အတွက်တိုက်တွန်းပါတယ်နော်။မိသားစုချစ်ချင်းမေတ္တာလေးနဲ့အရင်လဲဟိုချစ်ဖို့လည်းကောင်းတယ်ကြည့်လို့လည်းရင်ကောင်းတယ်ဝိုင်းလေးကိုယ်တိုင်လည်းဒီအယုတ်ကလေးမလုပ်ခင်မှာကြည်ထားပါတယ်ဒါလေးကိုမှုသွင်းပြီးတော့မှဒီကိတ်ကလေးကိုချစ်စရာကောင်းလို့တကောင်ချင်းစီစိတ်ကူးရင်ပြီးတော့ဆင်နေတာပါပြီးရင်တော့ဒီကိတ်မုတ်ပေါ်မှာကြောက်တုံးလေးပုံစံလေးတွေပေါ့နော်အဲခရင်နဲ့ထပ်ပြီးတော့ decoration လုပ်ပါမယ်ဘယ်လိုပုံစံလေးဖြစ်လာမလဲဆိုတော့ဝိုင်းတော့အရင်ရင်ခုံနေပြီဝိုင်းလေးရဲ့ဗီဒီယိုလေးတွေကြိုက်တယ်ဆိုလို့ရှိရင်လည်း like and subscribe လုပ်ဖို့လည်းမမေ့နဲ့နော်ဒီနေ့မွေးနေ့ကိတ်လေးကတော့တသားလေးလေးကြိုက်မယ်လို့ညွှန်လင်းပါတယ်ကစတမာတွေသဘောကျမယ်လို့လည်းညွှန်လင်းပါတယ်အခုကတော့မျက်ခင်းလေးတွေပုံဖော်နေတာပါအခုဆိုရင်ပုံကတော်တော်လေးဖော်လာပြီနော်ပေါ်လာပါပြီပြီးရင်တော့ဒါစားလို့ရတဲ့အဲကြားလုံးလေးတွေလိုမျိုးပေါ့နော် decoration လေးတွေဆင်လိုက်ပြီဆိုလို့ရှိရင်တော့လှပတဲ့ကိတ်လေးရပါပြီပြီးရင်တော့ကိတ်မုတ်ပေါ်မှာစားလေးရေးပါမယ်ဝိုင်းလေးကနောက်ထပ်ကိတ်မုတ်လုပ်တဲ့ဗီဒီယိုလေးတွေဆက်ပြီးတော့ကြည့်ချင်တယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကို like and share လုပ်ဖို့လည်းမေးနေနော်ကိတ်မုတ်လေးမှာကြည့်နေဆိုလို့ရှိရင်လည်း Big Bite Bakery မြန်မာ Facebook Page ကနေပြီးတော့မှမှိုင်းလို့ရပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်နောက်ဗီဒီယိုလေးတွေမှာလည်းဘယ်လိုကိတ်မုတ်လေးတွေလုပ်တယ်ဆိုတာကိုဆက်လက်ကြည့်ရှုအားပေးကြပါဦးနော်ကျေးဇူးများကြီးတင်ပါတယ်ရှင်